ငါချောင်းသာရောက်ပြီဟေးရေတွေကအေးလိုက်တာချိုးလိုက်တော့အောင်ကြီးဒါမှတကယ်နှက်ပြီပဲဟေးလာလေကကြစို့ငါခြေထောက်တွေကအခုထိသွတ်တုံးပဲဒီလောက်အကောင်ကြီးတာတကောင်လုံးငါပဲအကုန်စားမှာဘယ်သူမှမကြွေးဘူးဟယ်လိုမင်းညိုလားငါအခုကနန်းလက်မနဲ့ဖုန်းပြောနေတာအေးအရသာကတော့ရှဲ့ပဲလေတောင်တက်တယ်ငါဘိုက်တော့ကွဲတော့မယ်ထင်တယ်အေးအမလေးလာပြီရဲလိုင်းနဲ့လာနေပြီကဲကြပါအောင်ဘလို့လဲငါစတိုင်ကမော်ဒယ်တွေတောင်ရှုံးတယ်မလားအလာလာဘသူစောက်ထားတဲ့သဲပုံလဲဟာကဲပြန်ပြီဟဲ့နောက်နေ့မှပြန်လာခဲ့မယ်ချောင်းသားရေပိုက်ဆံစုလိုက်အောင်မယ်ဘိုင်ဘိုင်